ခံတဲ့ခေါင်းဝင်ကိုလေဘိုက်ခေါ်အဲ့ဒီနဲ့တူတယ်လို့ပြောနေကြလို့လေနော်ဒါလေးကိုအမေပြပြချင်လို့ပါအခုအမေဝတ်ထားတော့အမေလက်ဆိုင်လေးဝတ်ထားတယ်အမေထုတ်ပေးထားတယ်အမေလက်ဆိုင်နဲ့အေးစဲကိုပဲစိုက်ကိုပဲအမေထုတ်ပေးထားပါတော့နော်ဘာကြောင့်လဲဆိုတော့နည်းနည်းပြီးတဲ့သူတွေမမတွေအတွက်ပဲအမေကတီးတက်ထုတ်ပေးထားတဲ့ဒီဇိုင်းလေးပါအခုအမေကဝတ်နေကြအမေ small size ကိုဝတ်တာပေါ့နော်ဒါပေမဲ့ခုအမေဝတ်နေကြဝတ်တာကအမေလက် size ကိုဝတ်ထားပါပေါ့နော်လက် size ကိုဝတ်ထားအရင်ပွားမနေဘူးကွာဒါကြီးချီကောင်းတယ်လေနော်ဘာဖြစ်လဲဆိုတော့ဒီ cheese panda ကပွားရေးဖြစ်မနေပဲတော့တော်တော်လွန်တွဲပြီးကြာနေတဲ့အတွက်ဒီဇိုင်းလေးကသူ့ဟာနေတဲ့သူချီကောင်းတဲ့ဒီဇိုင်းလေးကိုပဲအန်ဒီထုတ်ပြီးထားတာဒါမှမဟုတ်သူက fashion ကြာချင်တယ်ဆိုလို့ရှိရင်ပို့ပြီးတော့ကလူငယ်လဲဆန်ဘိုက်ကမဲ fashion လဲကြာချင်တယ်ဆိုလို့ရှိရင်အမေတို့ဒီလိုမျိုးခပ်ပတ်လေးလေးအိမ်မှာတက်ဝတ်လို့ရကွာဒီလိုလေးမျိုးခပ်ပတ်လေးတောင်းမယ်ဆိုရင်တော့ပို့ပြီးတော့ဒီမှာ fashion ပို့ကြအောင်ကွာနော် fashion ပြမယ်ဒါမှမဟုတ်လို့ရှိရင်ဒီလိုမျိုးပါဘေးမှာ HG တွေလည်းပြောနော်ဒီမှာဒီလိုမျိုးလေးဆိုလို့ရှိရင် fashion ရဲကြရင်ကွာအမေဝတ်နေကြ small size ဝတ်နေတယ်သူကလက် size ကိုဝတ်ထားအောင်အထိကောင်းတယ်နော်အမျိုး fashion ကိုဗလဲဘိုက်ပေါ်အိမ်တယ်တူလို့တဲ့ဟိုဘိုက်ကြီးတဲ့သူတွေကဝတ်လို့အဆင်ပြေတယ်ကွာဘာဖြစ်လို့ဆိုတော့ပွားလေးဆိုတော့အဆင်ပြေတယ်ဝတ်လို့ရအောင်လို့အမေကထုတ်ပေးထားကွာဘယ်လိုမျိုးပဲဝတ်အဆင်ပြေတဲ့ဒီဇိုင်းလေးကဒီဒီဇိုင်းလေးอ่ะ